အိန္ဒိယနိုင်ငံအနောက်ပိုင်းအာရာဗယ်လီခရိုင်မှာနေထိုင်တဲ့အသက်18နှစ်အရွယ်နီလန်ရှိပတေလ်ဟာသပင်းအရှိဆုံးဆက်ကျော်သက်အဖြစ်ဂင်းနစ်စ်ကမ္ဘာစံချိန်ချိုးလိုက်ပါတယ်။6ပေနှစ်လက်မှသပင်းအရှိနဲ့အခုလိုစံချိန်တင်လိုက်တာဖြစ်ပြီးလွန်ခဲ့တဲ့နှစ်နှစ်ကျော်ကသူကိုယ်တိုင်တင်ထားတဲ့စံချိန်ကိုပဲသပင်းနောက်ထပ်တပေနီးပါးလောက်ထပ်ရှိလာပြီးတော့စံချိန်ပြန်ချိုးလိုက်တာပါ။သူအသက်6နှစ်အရွယ်လောက်တုန်းကသပင်းညက်တာအဆင်မပြေဖြစ်ခဲ့ပြီးတဲ့နောက်သူ့ရဲ့သပင်းတွေအရှိပဲထားကျင်ခဲ့တော့တာလို့ပြောပါတယ်။ဒီသပင်းရှည်ကြီးကိုတော့မိခင်ဖြစ်သူကကူညီရှင်းပေးရပါတယ်။သပင်းတစ်ခါဖီးရင်တစ်နာရီလောက်အချိန်ပေးရတာပါ။သူ့ရဲ့သပင်းအရှိကြီးကြောင့်ပဲနီလန်ရှိပတေလ်ကိုတစ်နာရီပုံမြင့်တဲ့က represent မင်းသမီးလေးလို့အများကခေါ်နေကြပါတယ်ရှင်။